အားလုံးမင်္ဂလာပါခင်ဗျာကျွန်တော်တို့ Euro 2024ရဲ့ဒါကျွန်တော် Quarter Final တွေကတော့ကံနေပြီပေါ့လေအဲ့တော့မနေ့ကအားလုံးသိကြတဲ့အတိုင်းပဲမနေ့ညကဆိုလို့ရှိရင်ဒါကျွန်တော်တို့ Quarter Final နှစ်ပွဲကံခဲ့တယ်ပေါ့ပထမတစ်ပွဲကတော့ Spain နဲ့ဒါ Asian Germany တို့ရဲ့ပွဲပေါ့တကယ်လည်းကြည့်ကောင်းခဲ့တဲ့ပွဲပါပဲအဲ့တော့ Spain ကဒါကျွန်တော်ဒုတိယပိုင်းမှာဒါဥဆောင်ကိုတွင်းတယ်ပြီးတော့ဒါ Germany ကနေပြီးတော့ဒါပွဲပြီးကန်နီးမှာဒါချီပါကိုတွင်းတယ်ပေါ့လေ88မိနစ်လား89မိနစ်လားမသိဘူးချီပါကိုတွင်းလိုက်တယ်အဲ့တော့အဲ1-1 draw ကျသွားတယ်ပေါ့လေအဲ့တော့သူတို့ဟိုအချိန်ပိုဆက်ကန်ရတယ်ပေါ့ချိန်ပိုဆက်ကန်ရင်းနဲ့မှာဒါအချိန်ပိုအာဒုတိယပိုင်းပြီးကန်နီးမှာဒါစပိန်ကနေပြီးတော့နိုင်ကိုတွင်းသွားတယ်ပေါ့လေကောင်းတိုက်ပြီးတော့နိုင်ကိုတွင်းသွားတယ်အဲ့တော့အာဒီပွဲတစ်ပွဲလုံးကိုကျွန်တော်ပြန်ပြီးတော့အာပြန်ပြီးတော့သုံးသပ်မယ်ဆိုလို့ရှိရင်ဟိုစပိန်ကအနိုင်ရသွားခဲ့တယ်ဆိုပေမဲ့နှစ်သင်းလုံးရဲ့ကစားပုံတွေကဟိုတော်တော်လေးကိုဘယ်လိုခေါ်မလဲကြည့်လို့တော်တော်လေးကောင်းခဲ့တယ်ပေါ့လေဂျာမနီကလည်းအရှင်ပီသာစွာနဲ့သူ့ရဲ့ရှုံးချီပါကိုနောက်ဆုံး last minute အထိကိုတကယ်ကိုတွန်းတွန်းတိုက်တိုက်နဲ့တိုက်ဆက်ဒီခဏခဏဆင်ပြီးတော့ဒါရအောင်ယူသွားခဲ့တယ်ပေါ့လေဟောမနီကဟိုအနေထားတစ်ခုကိုသုံးသပ်ရမယ်ဆိုလို့ရှိရင်တော့ဂျာမနီကအမှန်တကယ်ကျွန်တော်တို့အမှန်တိုင်းပြောရမယ်ဆိုလို့ရှိရင်တော့ဂျာမနီကစပိန်နဲ့ပို့ပြီးတော့မနေ့ကပွဲမှာပို့ပြီးတော့ဟိုကျွန်တော်အမြင်ပေါ့လေပို့ပြီးတော့ဟိုနိုင်တဲ့နဲ့ရာခိုင်နှုန်းလေးများတယ်လို့တော့ကျွန်တော်ထင်ခဲ့တယ်ပေါ့လေမနေ့ကဘာလို့ဆိုတော့ဂျာမနီအရှင်လည်းဖြစ်နေတယ်ပြီးတော့ဟိုဘယ်လိုခေါ်မလဲဟိုတိုက်စစ်ကစားမှုလေးတွေကစပိန်နဲ့ပို့ပြီးတော့ဟိုဂိုးတာမဂိုးတာပေါ့နော်ထိရောက်မှုပိုများခဲ့တယ်လို့အဲ့လိုတော့ကျွန်တော်မြင်ပါတယ်နော်အဲမနေ့ကဆိုလို့ရှိလို့ရှိရင်လေဂိုး chance တွေကဂျာမနီကပိုရခဲ့တယ်လို့ကျွန်တော်မြင်ပါတယ်ဒါပေမဲ့လည်းဒါစပိန်အသင်းရဲ့ဟိုတစ်ချက်ဆိုတစ်ချက်ထိုးပေါက်မှုတွေကနေပြီးတော့ဒါအနိုင်ဘွဲဖြစ်သွားဖို့ဒါစပိန်အသင်းအတွက်ဟိုအားဖြစ်သွားတာပေါ့လေအဲ့တော့စပိန်အသင်းကတော့ဟိုတော့ semi final တက်သွားပြီပေါ့အဲ့တော့ဒါနောက်တစ်ဖက်မှာလည်းကျွန်တော်ညာဘက်ဘွဲကပေါ်တူဂယ်နဲ့ကျွန်တော်ဖရန့်စ်တယ်ပေါ့နော်အဲ့တော့ပေါ်တူဂယ်ကတော့အားလုံးသိကြတဲ့အတိုင်းပဲဒါရော်နယ်ဒိုဦးဆောင်ပြီးထွက်လာတယ်ဒါဖရန့်စ်ကတော့အမ်ဘာပေနဲ့ပေါ့နော်ဦးဆောင်ပြီးထွက်လာကြတယ်အဲ့တော့နှစ်သင်းလုံးကဂိုးလက်စ်ဒရောဗျတသင်းနဲ့တသင်းတိုက်စစ်တွေဆင်နေကြတယ်ဆိုပေမဲ့လည်းဒါနှစ်သင်းလုံးကဟိုတာမန်ပွဲကစားချိန်ထဲမှာဂိုးလက်စ်ဒရောဖြစ်သွားတယ်ဂိုးလက်စ်ဒရောဖြစ်ပြီးတော့မှသူတို့ကအဲဒီဟိုအချိန်ပိုတွေလည်းကိုထပ်မသွင်းနိုင်ကြဘူးအဲ့တော့ကျွန်တော်ပင်နီရှူရောက်ကြွားပြီးမှပင်နီရှူရောက်မှာကအာဒီပြင်သစ်ကနိုင်ွားတယ်ပေါ့လေအဲပြင်သစ်ကပင်နီရှူရောက်မှာပေါ်တူဂယ်ကိုနိုင်ွားတယ်ပေါ့အဲ့တော့ဟိုတပွဲလုံးစာချုပ်ကြည့်မယ်ဆိုရင်တော့ပြင်သစ်နဲ့ပေါ်တူဂယ်မှာကတော့ဒါဒီသူ့ရဲ့အဲမှတ်တမ်းချက်လက်တွေကတော့ဒီတပွဲလုံးစာမှာတော့ပေါ်တူဂယ်ကတော့ပို့ပြီးတော့ဘောပိုဇီရှင်ကတော့ပိုများနေတဲ့သဘောရှိရပါတော့နော်တူတူပတ်တွေလည်းပေါ်တူဂယ်ကပိုများတယ်complete pass တွေလည်းပေါ်တူဂီကပုံများခဲ့ပေါ့ဒီလိုကိန်းကနဲချက်လက်တွေကကြည့်မယ်ဆိုတော့ဒီတပွဲလုံးစာကတော့ပေါ်တူဂီကပြင်သစ်ထဲတော့ပိုအသာစီးရခဲ့တဲ့သဘောရှိတာပေါ့လေဒါပေမဲ့လည်းအားလုံးသိကြတဲ့အတိုင်းပဲပြင်သစ်ကတော့ဒါ semi final ကိုတက်ပြီးတော့ဒါ Spain နဲ့ရှင်ပြန်ရတော့ပေါ့အဲ့တော့ဒီမနေ့ကကစားသွားတဲ့နှစ်ပွဲလုံးမှာတော့ဒါကိန်းကနဲချက်လက်တွေအရတားခဲ့တာတော့ဒီပေါ့နော်ဒီဟို Germany တို့ Portugal တို့တားခဲ့ပေမဲ့တကယ်တက်လာတာတော့ Spain နဲ့ France တို့ဖြစ်သွားတယ်ပေါ့လေအဲ့တော့ဒါသူတို့ကလည်းဟိုကိန်းကနဲချက်လက်ရတာတာတော့ကျွန်တော်တို့ပွဲကြည့်တဲ့ပရိသတ်တယောက်အမြင်နဲ့ကြည့်မယ်ဆိုရင်တော့ဒါဘာတပြန်ကြားတပြန်မှာပဲစပိန်နဲ့ဂျာမနီလည်းအဲ့လိုပဲအဲသူတိုက်စစ်ဆင်လိုက်ကိုတိုက်စစ်ဆင်လိုက်ပဲပေါ်တူဂီနဲ့ France လည်းအဲ့လိုပါပဲအဲအဲ့လိုမျိုးတသင်းနဲ့တသင်းနိုင်ငံရှုံးမပြီးနဲ့တကယ်ကိုဟိုကြည့်ကောင်းတဲ့ပွဲတွေဖြစ်ခဲ့တယ်ပေါ့လေအဲ့တော့ဒီနေ့ပွဲတွေကတော့လာပြီပေါ့နော်ကျွန်တော်တို့အကြိုက်အင်္ဂလန်အသင်းနာမည်ကြီးအင်္ဂလန်အသင်းနဲ့ဆွစ်ဇာလန်အသင်းတို့ကပထမပွဲကံမယ်ဒုတိယပွဲတော့ Netherlands နဲ့ Turkey တို့ကံမယ်ပေါ့လေအဲ့တော့အင်္ဂလန်နဲ့ဆွစ်ဇာလန်ပေါ့နော်အင်္ဂလန်နဲ့ဆွစ်ဇာလန်ကိုကျွန်တော်တို့ကဒါဟိုဒီပွဲကိုကျွန်တော်တို့ကနည်းနည်းလေးဟိုပြန်ပြီးတော့သူတို့ရဲ့ဖြတ်သန်းခဲ့တဲ့အနေအထားလေးတွေကိုကျွန်တော်တို့ပြန်ပြီးတော့နည်းနည်းတော့ပြန်ကြည့်ရမှာပေါ့လေအဲ့တော့အင်္ဂလန်ကတော့အားလုံးသိကြတဲ့အတိုင်းပဲဒါဒီ quarter final မှာကန်ခဲ့သူ၄ပွဲကန်ခဲ့တဲ့အုပ်စုတွင်ပွဲမှာကပထမတစ်ပွဲမှာ Serbia ကို 1-0 နဲ့ကပ်ပြီးနိုင်တယ်ဒုတိယပွဲမှာ Denmark နဲ့ 1-1 တည်ရကြတယ်တတိယပွဲမှာ Slovenia ကို goalless draw ဖြစ်တယ်ဂိုးမရှိတည်ရကြပြီးတော့ဒါကျွန်တော်အာရှုံးထွက် knockout stage မှာကကျွန်တော်တို့အာ Slovenia ကိုသူတို့1-1အဲတည် normal time မှာကြာနေတယ်ကြာနေပြီးမှဒါ extra time မှာကျွန်တော်တို့ကဒါ
ခင်းရဲ့ကောင်းတိုက်ကိုနဲ့သူတို့ဒါအနိုင်ရခဲ့တယ်ပေါ့လေဒါစလိုဗေးကီးယားကိုကျွန်တော်တို့က1-1 draw ကျခဲ့တယ်ဆိုတော့ last minute အထိကိုကျွန်တော်တို့ကအင်္ဂလန်တဲ့1-0နဲ့ရှုံးနေတာဘယ်လင်ဂန်ရဲ့ဒါဟို bicycle kick ပေါ့ဗျာဒီဥစ္စာတော့ bicycle kick လှခဲ့တယ်ဆိုပေမဲ့လည်းဒီဥစ္စာကတော့ဟိုမဖြစ်မနေကံကိုကံမဲ့အနေထားတစ်ခုမို့လို့ကံပြီးတော့ဒါဟိုကံတရားကြောင့်လည်းဂိုးဝင်သွားတာပါပါတယ်ဒီဂိုးကတော့လေအဲ့တော့အရင်ကိုအတင်းကအရင်တိုက်စစ်စင်ဖိကစားပြီးတော့မှကစားခွင့်နဲ့ရသွားတာမျိုးတော့မဟုတ်ဘူးတကယ်ဟို set pieces ကနေရသွားတဲ့ဂိုးလို့တော့ကျွန်တော်ပြောလို့ရတာပေါ့လေအဲ့တော့ဒါအင်္ဂလန်တချမ်းပေါ့နော်အဲ့တော့အင်္ဂလန်ကအဲ့၄ဘွဲမှာဒီ quarter final မတိုင်ခင်၄ဘွဲမှာသူစုစုပေါင်းရကိုကအားလုံးပေါင်း၄ကိုရတယ်ပေးကိုက၃ကိုပေါ့နော်အဲ့တော့တိတ်ပြီးတော့ဟိုတိုက်စစ်ခံစစ်ကတော့ဟိုပလိုင်းပေါက်နဲ့ဖားကောက်သူတို့ဖြစ်နေတာပေါ့လေဘာဖြစ်လို့လဲဆိုတော့တိုက်စစ်ကဂိုးသွင်းခဲ့တယ်ဆိုပေမဲ့ဂိုးဆိုတာလည်းဒါအများကြီးကျွန်တော်မျှော်လင့်ထားတဲ့လောက်ဂိုးသွင်းတာမဟုတ်ဘူးဟိုတကယ်ကျင်းတဲ့ချက်ထဲကနေရတဲ့ဆက်ဆက်ပါပါဂိုးတွေပါဒါ၄ဘွဲပေါင်းလိုက်လို့ဒါ၄ကိုဖြစ်သွားတာပေါ့လေအဲ့တော့ဟိုပေးခဲ့တဲ့ဂိုးတွေဆိုလဲအဲ့လိုမျိုးပေါ့နော်ဒီဟိုဘယ်လိုခေါ်မလဲနောက်တိုင်းအရန်ကောင်းနေလို့အရန်ကြစ်လက်နေလို့ဟို၄ဘွဲမှာ၃ခုပဲပေးရတာမျိုးတော့မဟုတ်ဘူးဟိုဘယ်လိုခေါ်မလဲတစ်ဖက်အသင်းတိုက်စစ်သမားတွေရဲ့ဟိုစုံပြည့်ချက်ကန်တဲ့ angle down နေလွဲတာဂိုးပေါက်လွဲတာဂိုးသမား save တာဒီအကြောင်းသားကျွန်တော်တို့ကိုပြီးငဲနေတဲ့သဘောရှိရပါဘူးအဲ့တော့တစ်ဖက်ကိုပြန်ကြည့်မယ်ဆိုရင်ကျွန်တော်ဆွစ်ဇာလန်ပေါ့ဆွစ်ဇာလန်ကဒါဒီ quarter final မတိုင်ခင်၄ဘွဲမှာပထမအုပ်စုတွင်ဘွဲရဲ့ပထမဘွဲဘွဲမှာဆွစ်ဇာလန်ကို 3-1 နဲ့ရှုံးနေဒုတိယဘွဲမှာ Scotland နဲ့ 1-1 တည်ကြတယ်တတိယဘွဲမှာတော့ကျွန်တော် Germany နဲ့ 1-1 တည်ကြပြီးတော့ကျွန်တော်တို့ကဒါဆွစ်ဇာလန်ကနှစ်ဘွဲတည်ပေါ့နော်နှစ်ဘွဲတည်တစ်ဘွဲနိုင်ပေါ့၅မှတ်နဲ့ဒါဆွစ်ဇာလန်က Hungary ကို 3-1 နဲ့နိုင်တယ်စကော့တလန်က1-1တည်ရေဂျာမနီ1-1တည်နဲ့တပွဲနိုင်တပွဲတည်၅မက်နဲ့အုပ်စုကတက်လာတာပေါ့လေအဲ့တော့ဒါသူတို့ဒီဒုတိယဆင့်ရှုံးထွက် knockout stage မှာတော့ဒါနာမည်ကြီးအီတလီကို 2-0 နဲ့နော်နှစ်ဂိုးဂိုးမရှိနဲ့ဒါတရောင်းတတနီးပါးလောက်အနိုင်ရပြီးတော့သူဒါ quarter final တက်လာတာပေါ့အဲ့တော့ဆွစ်ဇာလန်ကိုကြည့်ရမယ်ဆိုရင်ဒါ quarter final မတိုင်ခင်သူကန်ခဲ့တဲ့၄ပွဲမှာကရာဂိုးက2ဂိုး3ဂိုး4ဂိုး9ဂိုးရထားတယ်နော်ရာဂိုး9ဂိုးရထားတယ်ပေးဂိုးကနှစ်ခု၃ခုပေးထားတယ်အဲ့တော့ဒီဆွစ်ဇာလန်ရဲ့တိုက်စစ်နဲ့အင်္ဂလန်ရဲ့ဟိုခံစစ်နဲ့တော့တွေ့ပြီပေါ့လေအဲ့တော့ဆွစ်ဇာလန်ရဲ့တိုက်စစ်အားတော့မြင်တဲ့အတိုင်းပါပဲเนาะအဲဒီလိုတော့ရှိတယ်ပေါ့เนาะအဲ့တော့သူတို့နှစ်သင်းရဲ့ဘယ်လိုခေါ်မလဲကျွန်တော်တို့ဒါတွေ့ဆုံမှုလေးတွေတော့ကျွန်တော်နည်းနည်းလေးတော့ဒါဟိုပြန်ပြီးတော့ကြည့်ရမှာပေါ့လေဆွစ်ဇာလန်နဲ့အင်္ဂလန်ကအဲ့တော့တွေ့ဆုံမှုတွေကိုနောက်ဆုံး၅ပွဲကိုကြည့်မယ်ဆိုတော့အင်္ဂလန်အပြတ်သက်သာနေတာပဲဗျဘာလို့လဲဆိုတော့ဆွစ်ဇာလန်နိုင်ထားတဲ့ပွဲမရှိဘူးအားလုံးကအင်္ဂလန်နိုင်တယ်အင်္ဂလန်နိုင်ထားတာကြီးပဲပေါ့နော်အင်္ဂလန်နိုင်ထားတဲ့ပွဲကြီးပဲ2020 10 1021အဲ့လိုမျိုးနိုင်ထားကြတာပေါ့လေအဲ့တော့အင်္ဂလန်ကတော့ဒီသူတို့တွေ့ဆုံခဲ့တဲ့ဟိုအနေထားအစဉ်လာတစ်ခုမှာတော့အင်္ဂလန်ကတာနေတာပေါ့လောလောဆယ်ဟိုလက်ရှိဒီပြိုင်ပွဲကြီးမှာကန်နေတဲ့ခြေစွမ်းရတော့ဆွစ်ဇာလန်တာတာပေါ့လေအဲ့တော့ဟိုကျွန်တော်ဆိုလိုခဲ့တဲ့အတိုင်းပဲပေါ့နော်ဟိုအသင်းကြီးတွေကတော့အသင်းကြီးတွေအလုပ်လုပ်အောင်ပေါ့လေအသင်းကြီးတွေအလုပ်လုပ်အောင်ပေါ့ဟိုဘက်ကတော့ပြီးခဲ့တဲ့နေ့ဟိုဟာပြီးွားတဲ့ပေါ်တူဂီတို့ဖရန့်တို့เนาะကျွန်တော်စပိန်တို့ဂျာမနီတို့ကိုတော့ပြောလို့မရဘူးဘာလို့လဲဆိုတော့သူတို့ကအသင်းကြီးတွေကြီးပဲဖြစ်နေတဲ့အတွက်ကြောင့်ပေါ်တူဂီနဲ့ဖရန့်မှာလည်းဟိုစီရိုနာဒိုပါတယ်ဆိုပေမဲ့လည်းဖရန့်ကလည်းအသင်းကြီးအစဉ်လာရှိတဲ့အတွက်ကြောင့်ဒါဖရန့်တက်သွားတယ်ပေါ့လေဒီဘက်ကလည်းဂျာမနီကလည်းအင်ရှင်ဆိုပေမဲ့လည်းစပိန်ကလည်းအသင်းကြီးအစဉ်လာရှိတဲ့အတွက်ကြောင့်အသင်းကြီးအနေနဲ့တက်သွားတဲ့အတွက်ကြောင့်ကျွန်တော်တို့ကတိတ်ပြီးတော့ထွေထူပြောပါပြောစရာမလိုဘူးပေါ့အသင်းကြီးရဲ့အစဉ်လာတစ်ခုကို highlight လုပ်စရာမလိုဘူးပေါ့ဒီမှာတော့အင်္ဂလန်နဲ့ဆွစ်ဇာလန်လက်ရှိ current ဒီခြေစွမ်းနဲ့ဟို play ကစားတဲ့ပုံစံအရာဒီပြိုင်ပွဲမှာဆွစ်ဇာလန်ကတာတာပေါ့လေအဲ့တော့ဒါလက်ရှိအရှိတရားပေါ့ဒါဆွစ်ဇာလန်တာနေဆိုပေမဲ့လည်းအသင်းကြီးဆိုတဲ့အနေထားတစ်ခုကိုကျွန်တော်တုံ့တက်မယ်ဆိုတော့ဒါအင်္ဂလန်ဘက်ကတော့အဲ့အသာချက်ကပြန်ရှိသွားပြန်အောင်ပေါ့နော်အဲ့တော့ဒါဆွစ်ဇာလန်နဲ့အင်္ဂလန်နဲ့ဘယ်သူ semi final တက်မလဲဆိုတဲ့အနေထားတစ်ခုဟိုဘက်ကလည်းကျွန်တော်တို့ဟိုပါလေစပိန်နဲ့ဂျာမနီမှာစပိန်တက်တယ်ပြင်သစ်နဲ့ကျွန်တော်ပေါ်တူဂယ်မှာပြင်သစ်တက်တယ်ပေါ့နော်အဲ့တော့အင်္ဂလန်နဲ့ဆွစ်ဇာလန်ဘယ်သူတက်မလဲပေါ့အဲ့သူတို့ဆီမီဖိုင်နယ်မှာကျတော့ဟိုဘက်ကတက်လာတယ်နယ်သာလန်နဲ့တာဂီနဲ့နှစ်သင်းနဲ့တစ်သင်းနဲ့တွေ့ရမှာအဲ့တော့ဆီမီဖိုင်နယ်ရဲ့တန်ဖိုးကိုမြင့်ပေးနိုင်တာကအသင်းကြီးတွေပဲရှိတယ်လေအဲ့တော့ဟိုလူစိတ်ကိုကျွန်တော်ပြောခဲ့သလိုပေါ့ဒါသူတို့ရဲ့ marketing strategy အရောပေါ့အကုန်လုံးထည့်ပေါင်းပြီးတော့စဉ်းစားမယ်ဆိုလို့ရှိရင်တော့ဒါအင်္ဂလန်အသင်းရဖိုင်နယ်ဟို
semi final ရောက်လာလို့ရှိလို့ရှိရင်တော့ကျိုးမြတ်တော့များတာပေါ့လေဘောလုံးပွဲကျင်းပတဲ့အနေထားရောကွင်းဝင်ကြီးရောဒီဖန်နီရဲ့အဲဒီမျိုးဒီနိုင်ငံမှာသုံးတဲ့သုံးဆွဲမှုတွေဟာအစပေါ့နော်ဒါဟိုတကဘာလုံးကရုပ်သံထုတ်လွှင့်တဲ့အနေထားအစအများကြီးတော့ကွာသွားမှာပေါ့လေအဲ့လိုမျိုးလေးတော့ရှိတာပေါ့ဒါအင်္ဂလန်ဘက်ကအားသာပေါ့ဒီဘောလုံးဘောလုံးတိုင်းမဲ့ကြည့်ပြီးခြေစွမ်းရလက်ရှိဖြစ်ပျက်နေတဲ့အနေထားရကြည့်မယ်ဆိုတော့ဆွစ်ဇာလန်ကတာတာပေါ့လေအဲ့တော့ကျွန်တော်ဆိုလိုချင်တာကတော့ဒီပွဲမှာတော့ကျွန်တော်ကအာအင်္ဂလန်ကိုတော့ပါပါလေးတော့မယုံရဲထပ်ပြီးမျောလင့်နေ semi final တက်သွားအောင်မလားဆိုပြီးမျောလင့်နေပေါ့လေအဲ့တော့ကျွန်တော်ထင်ပါတယ်ဒီပွဲမှာကတော့ကျွန်တော်အင်္ဂလန်ကအဲ့လိုဆွစ်ဇာလန်ကိုဂိုးပြတ်မဟုတ်ပင်နဲ့အဲ့လိုပုဂ္ဂတိကနဲ့နိုင်ပြီး semi final တက်သွားလိမ့်အောင်မဲလို့တော့ကန်တရားနဲ့အစင်လာသဘာနဲ့ဂျန်နဲ့ဟိုမမြင်နိုင်တဲ့အထောက်ပံ့နေတဲ့အင်္ဂလန်တက်သွားလိုက်နိုင်လိမ့်တက်သွားလိမ့်အောင်မဲလို့တော့ကျွန်တော်အဲ့လိုပါသုံးသက်ချင်ပါတယ်ဗျာဒါတော့အင်္ဂလန်ပွဲပေါ့လေနောက်တစ်ပွဲကကျွန်တော်ဒါယူရိုနှစ်ပွဲလုံးပဲကျွန်တော်တခါတည်းပဲဆိုတော့ကြည့်နှစ်ပွဲလုံးနဲ့ကြည့်ပါဆိုလဲနှစ်ပွဲလုံးပဲပြောလိုက်တော့မှကျွန်တော်ဘောလုံးပွဲထပ်ဟိုယူရိုပွဲကတော့မလွတ်တန်းကြည့်နေဆိုတော့အဲ့တော့နောက်တစ်ပွဲကတော့နယ်သာလန်နဲ့တာကီပေါ့နော်အဲ့တော့နယ်သာလန်နဲ့တာကီကိုကြည့်မယ်ဆိုလို့ရှိရင်သူတို့ကနယ်သာလန်ကဟိုဘက်ဒါသူ့ရဲ့ဒီအာကွာတော့မရောက်ခင်သူလေးပွဲကံခဲ့လေးပွဲမှာပထမပွဲကပိုလန်ကို2-1 နဲ့ကနေဒုတိယပွဲမှာ France နဲ့0-0 goalless draw ဖြစ်တဲ့တတိယပွဲမှာက Austria ကို2-3 နဲ့သူရှုံးတယ်ပေါ့လေဒါမထင်မှပဲရှုံးတယ်ပေါ့နော်အဲ့တော့နောက်ပြီးတော့ knockout stage မှာကကျွန်တော် Romania ကို 3-0 နဲ့ဂိုးပြတ်ပြန်နိုင်ပြီးတော့သူကဒါ quarter final တက်တာပေါ့အဲ့တော့သူ့ရဲ့အဲဒီ quarter final မှာနိုင်ငံ၄ပွဲမှာသူ့ရဲ့ရာဂိုးက3ဂိုး4ဂိုး5ဂိုး9ဂိုးရတယ်ပေးဂိုးက2ဂိုး4ဂိုးပေးဂိုးက4ဂိုးရာဂိုးက9ဂိုးရှိရပေါ့နော်အဲ့တော့ Tyson Kansas ကနည်းနည်းလေး form မှာနည်းနည်းလေး balance ဖြစ်နေတဲ့သဘောတော့ရှိတယ်ပေါ့နော်ဒါလေးတော့တွေ့ရတာပေါ့ဒါ Netherlands ပေါ့ဟိုဘက်က Turkey Turkey ကတော့ဒါအုပ်စုပွဲမှာပထမပွဲမှာ Georgia ကို 3-1 နဲ့နိုင်တယ်ဒုတိယပွဲမှာက Portugal ကို 3-0 နဲ့ပြန်ရှုံးတယ်တတိယမှာ Czech Republic ကို 2-1 နဲ့နိုင်ပြီးတော့ဒါအုပ်စုကတက်လာတယ်အုပ်စုကတက်တယ်အုပ်စုမှာကသူကနှစ်ပွဲနိုင်တစ်ပွဲရှုံးတယ်သူကအုပ်စုကတက်တယ်6မှတ်နဲ့ပေါ့လေတက်ပြီးတော့ဒါက Knockout Stage မှာကကျွန်တော်တို့ Austria ကို 2-1 နဲ့ပြန်နိုင်ပြီးတော့အဲသူကဒါquarter final ကိုတက်တာပေါ့လေ။အော်တင်ချာနီးရတွက်မယ်ဆိုလို့ရှိလို့ရှင်တော့ဟိုဘက်မှာကအုပ်စုတွင်ပွဲက Netherlands နဲ့ Austria က Netherlands က Austria ကို 3-2 နဲ့ရှုံးထားပြီးတော့ဒီ knockout stage မှာじゃ Turkey က Austria ကို 2-1 နဲ့နိုင်နေဆိုတော့ဒါတင်ချာရကြည့်မယ်ဆိုတော့ Turkey နိုင်မဲ့သဘောတွေရှိတာပေါ့လေ။ဒါပေမဲ့အဲ့လိုကြီးတော့ပြောလို့မရဘူးပေါ့။အဲ့တော့ကျွန်တော်တို့ကဒီဘက်ကသူတို့ရဲ့ဟိုဘယ်လိုခေါ်မလဲ။တွေ့ဆုံခဲ့တဲ့နောက်ဆုံး5ချိန်ကိုကြည့်မယ်ဆိုရင် Netherlands ကတပွဲနိုင်နေ Netherlands က okay Netherlands က2ပွဲနိုင်နေ Turkey က2ပွဲနိုင်ပြီးတော့2ပွဲတည်သူတို့ကအဲ့လို balance on ညီးနေတယ် Netherlands က2ပွဲနိုင်နေ Turkey က2ပွဲနိုင်နေ2ပွဲကိုတည်ကြထားတယ်ပေါ့နော်အဲ့လိုလေးတော့ရှိတယ် balance on ညီးတယ်ပေါ့အဲ့တော့ဒီနေ့ရောက်ဒီနှစ်သိန်းရဲ့ဒါရှင်ပြိုင်မှုတွေကိုကျွန်တော်တို့ဒီပွဲအတွက်သုံးသပ်ရမယ်ဆိုလို့ရှိရင်တော့ခုနပြောခဲ့သလိုပေါ့နော်ဟိုဘက်ကဒါ England တက်လာမယ်ဆိုလို့ရှိရင်တော့ England ရဲ့ပြိုင်ဘက်က Netherlands ပဲဖြစ်တာကတော့ပြိုင်ပွဲရဲ့အချိန်ဝါရရောဒီပြိုင်ပွဲကိုအားပေးတာလေပေးတဲ့အနေထားရကိုအပို့ပြီးတော့ဖြစ်တင်တာပေါ့လေဟိုဒီကဲ sell value တွေအများဆုံးပါတဲ့အသင်းကလည်း Netherlands နဲ့ Turkey မှာ Netherlands ကပိုများတာ哦အဲ့တော့ဟိုဘက်ကသာ England တက်လာရင်ဒီဘက်ကမဖြစ်မနေ Netherlands ကတော့ဒါ Turkey ကိုကျွန်တော်တို့အနိုင်ယူပြီးတော့ Netherlands က semi final တက်သွားလိမ့်မယ်လို့ကျွန်တော်ထင်တယ်အဲ့တော့ဒီဟိုဘက်ကသာ England ဖြစ်ပါစေဒီဘက်က Netherlands ဖြစ်ဖို့တော့ကျင်းစီတော့ရှိရလို့ကျွန်တော်ထင်ပါတယ်အဲ့တော့ကျွန်တော် Netherlands နဲ့ Turkey ပွဲမှာကျွန်တော် Netherlands ကိုပဲနိုင်ဝါပြီးတော့ semi တက်သွားလိမ့်မယ်လို့ကျွန်တော်ထင်ပါတယ်ခင်ဗျအဲ့တော့ Euro 2024ကိုစောင့်ကြည့်အားပေးနေတဲ့ပြည်သက်တွေရောဒါ Netherlands ပြည်သက် Turkey ပြည်သက်နော်ဟိုဘက်ကဆိုလို့ရှိရင် England ပြည်သက် Switzerland ပြည်သက်တွေရောဒီညပွဲတွေမှာဘယ်လိုရလဒ်တွေထွက်ပေါ်လာနိုင်လဲကိုယ့်ရဲ့အမြင်တွေကိုလည်း comments မှာဝေယောမျှဝေပေးနိုင်ပါတယ်ခင်ဗျအားလုံးကျေးဇူးများကြီးတင်ပါတယ်